မင်္ဂလာပါစားပွဲဥရနေရောမင်္ဂလာပါလို့နှုတ်ဆက်ထားလိုက်ပါတယ်ကျွန်တော်ဗီဒီယိုလေးအများကြီးမရဖြစ်ဘူးပေါ့နော်ကျွန်တော်ကျမ်းမာရေးချင်းရောကြောင်းလို့ဗီဒီယိုလေးကြားထဲမှာမရဖြစ်တာပါအလုပ်လေးတွေလည်းနည်းနည်းလုပ်နေလို့ပေါ့နော်ပြီးတော့အခုရက်ပိုင်းကလည်းဟိုဒီတောက်လျှောက်ဟိုမိုးရရွာပါညာဆိုတော့ကျမရဲ့ချင်းเนี่ยမကောင်းတော့နည်းနည်းလေးကြိုက်ခဲနေတာပို့လို့ပေါ့เนาะအဲအခုဆိုတော့အကျမရဲ့ကောင်းလာပြီဆိုတော့အခုကျွန်တော်ပြန်အိတ်တာပေါ့เนาะပြန်ရဲ့ချင်းမှာကျွန်တော်အစီအစဉ်တွေတစ်ခုပါကျွန်တော်တွေးခဲ့ပေါ့เนาะပရိသတ်ပြန်လုပ်နေတဲ့အစီအစဉ်တွေပါဘာဖြစ်လဲဆိုတော့ခုရပိုင်းဒီမှာတိုက်ဝဲရရရန်နေဖြစ်တယ်ရာသီဥတ္တရလည်းမကောင်းဆိုတော့စေဖေးချောင်းဒုက္ခပြည်သူတွေမှာစားဝတ်နေရရန်တို့ဒုက္ခရောက်နေကြတယ်ပေါ့เนาะအဲ့ဒီတော့ပရိသတ်ပြန်နေပြီးတော့အစီအစဉ်တွေတစ်ခုပြုလုပ်ထားပါတယ်ကြီးကတဲ့အိတ်ကို5000လုံးနဲ့ပေါ့နော်တေချာပြည့်ပြည့်စုံစုံတည်ကျင်နေဆိုရင်တော့ဘရေတာပင်ပြေးမှာဝင်ရောက်ပြီးကြည့်ရှုပြီးတော့စားလိုက်ခါကိုကုညီပံ့ပိုးပေးလို့ရပါတယ်အဲ့ဒါကကျွန်တော်ကြောင်ကြောင်ပေးကြတာပေါ့နော်စာအုပ်ကစစ်ပေးချောက်ပြည်သူလေးကိုကုညီပေးသိကျင်လို့ပါအဲနောက်အခုကတော့ကျွန်တော်ဗာလေးဆိုတော့ကျွန်တော် calculate journal လေးဒီနေ့အလူရှင်တရားပါကျွန်တော်စားပါပါညာဆိုတာ calculate journal လေးနဲ့ပေါ့နော် calculate journal လေးရဲ့ပြီးချမောင်းဟင်းလူများတော့အလုပ်လုပ်တည်ချက်ပဲပေါ့နော်好了不行你别别别别别行动力对对嘛也是你的对对也能没见面你瞧啊我呢你大概得搞一脚哎大概得搞一脚鸡嘿嘿鸡脚三你这个你这个白亏呢呼噜给我的肚巴比鸡还得瞧啊比输了洗车吧没ကောင်းကြီးကြောင်းပါတော့ကျွန်တော် CEO ကိုငမများပဲတုံးလိုက်တော့ပြီးရပြန်တုံးလို့ရတယ်လေဤနောက်တက်တော့ပါနေတဲ့ထက်ထလာပါနော်ရတယ်ငါအိုးကတ်သွားမှာဆိုတန်လေးပါလှဝစီဒီပူအောင်စောက်ပါမယ်ကျူတင်အစ်တင်ရရတာအားတဲ့စီပေါက်မှာဆိုတော့အားတဲ့စီပေါက်မှာဆိုတော့ကျွတ်နေရညာတာစီစီဝိုင်းထဲပါမယ်ဟောစီစုလာလေးစောင့်နေတယ်ဒီလောက်ပြောဖို့ပေါ့နော်အဲ့ဒါဘာလဲဆိုတော့အခုလောလောဆယ်စစ်ပေးချောင်းများအရင်ကြီးဒုက္ခရောက်နေကြပါပေါ့နော်တော်တော်ကြီးဒုက္ခရောက်နေကြပါဘယ်လိုကြီးကြောင့်လဲဆိုတော့တချို့ရွာတွေဆိုရင်စစ်ကောင်တွေတက်ကအချိန်20လောက်ကိုဝင်ပြီးတော့ဖျက်ဆီးထားတဲ့ရွာတွေပေါ့နော်အဲ့လိုရွာကြီးကဘလို့မဟုတ်သူတို့မှပြန်လည်ရှင်တန်တိုင်းမအင်အားဆိုတော့မရှိတဲ့လူတွေပေါ့နော်အဲ့လိုလူတွေအရန်ကိုများပြားနေရပါဆစ်ချောင်းနော်အခုလောလောဆယ်ပေါ့နော်စားနေရိတ်ကအတွက်လည်းသူတို့မှတော်တော်ကြီးကိုဒုက္ခရောက်နေကြတာပါအဲ့ဒါအတွက်ဆစ်ပေးချောင်းပြည်သူတွေကိုမိဘပြည်သူများအနေနဲ့ကူညီပေးကြပါဦးလို့ကျွန်တော်မြတ်တရရခံပါတယ်ခင်ဗျာဒီလာမရှိရနော်ဗီဒီတာမှာတချီချီနော်ဒေတာပြအစီအစဉ်တစ်ခုလုပ်နေစီစုပြီးဆိုတော့ငားထည့်ပါမယ်တိုင်းကွက်လေးနဲ့ထည့်ရအောင်နော်ဟဲ့တိုင်းကွက်လေးနဲ့ထည့်ဒီလေးဒီလိုကိုင်ဆမ်မလေးအဲ့လိုဖြစ်တာအဲ့လိုဖြစ်တာအဲ့လိုကျားလာမှာတိုင်းကွက်
ငါကြော်တဲ့ခါရရဲ့ဒီလိုအရမ်းများတယ်။ကြာကြာပြီးဒီလိုညင်းညင်းညားပြီးတယ်။အဲ့တော့ငင်းငါအတင်သားရောအပြင်သားရောအကျက်ပြီးတော့အချင်းပြေသွားပါလိမ့်။ကောင်းလိုက်ပြီ။အမေလေးတက်ပြီလို့။ဆက်။ဟုတ်။ဆိုင်။ဟုတ်လို့ဆမ်းဖို့အတွက်အချိန်လေးပညာလုပ်မယ်အဲ့တော့စီများတယ်စီများစီနေနဲ့ဖယ်မယ်စီများတော့စီနေနဲ့ဖယ်ပါမယ်ဟိုတက်တော့ကြောက်ပါရဲ့ဒီကောင်နည်းနည်းကြောက်အောင်လေးဒီကောင်နည်းနည်းကြောက်အောင်လေးကြော်မယ်တော့ဘွားကကျွန်တော်ဖဲကြမဲ့လေးရဲ့ထည့်ပြီးတော့လုံးမယ်ပြီးွားရင်ကျွန်တော်ကနည်းနည်းအချင်းလေးနဲ့ကြောက်အောင်လို့ကြီးကြီးစီထည့်မယ်အနှစ်လေးပေါ့နော်အနှစ်လေးနည်းနည်းလေးနဲ့ဒီငါးပေါ့ဆန်းသူကချမောင်ဟင်းနဲ့ကော်တီပဲနော်ချင်းလေးယူရဲ့ဒီတော့လေးอ่ะဒီလောက်နေခါလေးပဲတော့အရင်ကြီးရဲ့မဟုတ်တော့ဒီလောက်လေးပဲဟဲ့ဘောလီနဲ့อ่ะဒီတော့မှာဆိုတော့ကျွန်တော်ဆက်ကြည့်ပါပြီညောင်မဲညောင်မဲပြရလို့ညောင်မဲတော့ဒီလောက်ကြီးပါပြီကြီးကြီးရှိပါတယ်ခါလေးလေပါဟုတ်ရင်ဥွားပါဆိုလို့ကဟုတ်တယ်တနာမောင်ဒီနည်းနည်းထည့်မယ်ပေါ့နော်နည်းနည်းပဲနည်းနည်းပဲเนาะအများကြီးလို့နည်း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 လေးတစ်ခုပဲနည်းနည်းဒီနည်းဒီလိုလေးဆက်ထားမှာပานี่ปอดมันเนี่ยปอดเลยเนาะแล้วเดี๋ยวอีกนิดเนี่ยปอดเลยปอดนี่เนี่ยปัญหาทําดีกี่ได้ฮะพอดีအေးဘယ်မှာဘုရအေးဘယ်မှာဘုရမလေးပူလိုက်တာ
လေးပြလိုက်တာလကအရင်တော့မတန်တော့အဲ့ဒီအေးတော်တော်လေးတိုက်ပတ်နေပါတော့นางาจอดาได้สีบีเพิ่มเลยจ้ะเนี่ยแล้วเสร็จแจ๊ะๆเนี่ยยาก็ป่วยแล้วพี่ดาอ้าดูได้สีบีอ่ะนะปูบีดาป่ะเนาะปูบีดาตัวเจตตอนนี้ติ๊ดๆๆๆจี้จ้ะว่ะติ๊ดๆๆๆจี้ดาแท้มั้ยติ๊ดๆๆๆจี้ดาแท้มั้ยอยู่ว่ารู้สิเดี๋ยวพี่เสมอแท้มั้ยคงซอคงซออะไรตัวบาดเฮ้ลงน่ะဖြစ်တော့ด้วยเยอะแน่ๆเลยเว้ยเนาะอย่าให้หมดခံသွားပြီဆိုရင်တော့ဇလုံးလေးနဲ့တက်တက်လေးဖယ်ထားလို့ရပါပြီ။ဒီအိုင်းကျက်စရာမလိုပါဘူး။မုံုံလေးနဲ့သူ့အသားလေးပြင်းသွားအောင်ညီနေနေနေလေးပြောက်သွားအောင်လုံးပေးနိုင်ရပါပြီ။စီပြာမစောင်းလိုက်။နေစီလေးပြောင်းသွားပြီ၊ခြောက်သွားပြီဆိုရင်ဒီဘက်ကိုခဏဇလုံးလေးကိုပြန်ထည့်မယ်။ဒီချမောင်ရွက်ရဲ့လက်ကစုံရိုးမိသေးရတဲ့ချင်းချက်ဆိုတော့ဒီတော့လေးစီပြောင်းသွားပြီနော်စီပြောင်းသွားပြီကျွန်တော်ဒီလေးရှော့ပဲပြေးလိုက်တော့ပါတယ်ဒီမှာနေနားစလုံးလေးခဏပြန်ခတ်ထည့်ထားပါမယ်ဒီချက်သေးပါဘူးနော်ငါซีดาเนี่ยชมองนี้เท่ป่ะนะซีดาเนี่ยชมองนี้ป่ะเออจะต่อไล่ด่าต่อแล้วเนาะยังจะมาต่อเลยชาลีก็တော့ไม่ดูเนาะကျွန်တော်ကတော့ချက်မော်ရဲဆိုပြီးနည်းနည်းလေးကြည်နေမှကြိုက်တာပေါ့เนาะအဲဒီမကြည်နေဘူးဆိုနည်းနည်းစိတ်ထဲမှာခလူခလူလေးနည်းနည်းလေးခက်ရတယ်အဲ့ဒါချေရပါပေါ့เนาะချူရကြတော့နည်းနည်းလေးအဖက်လိုက်ပြီးချက်တာကိုကြိုက်ရအဲ့လိုမျိုးချေရင်ဒီလိုချိန်တော့ဆိုရင်ရောလို့ရပြီပေါ့เนาะကျွန်တော်ကတော့တိတ်မကြိုက်သေးဘူးပါကျွန်တော်ကတော့ခါရအကုန်လုံးဖုတ်ထည့်ရပါပေါ့เนาะချူရကြတော့ငါးကိုထည့်တယ်ချက်မော်ရဲထည့်ပြီးငါးကိုထည့်ပြီးငါးနဲ့ချက်မော်ရဲလုံးနေလုံးပြီးတော့မှကစင်းရောက်တရားပေါ့နော်အဲကျွန်တော်အကုန်လုံးမြင့်
လုံနေကြပုံစံတိုင်းပဲအလိုက်မဲ့လုပ်ရတယ်ကျွန်တော်ထုံးစံတိုင်းကိုကျွန်တော်အကုန်ဆုံးသိနေတာအင်းရလေညနေပါများတော့အဲ့လိုမကန်နေချင်းပြီးချက်ရတော့ဘာလို့အဲ့ရတာရအဲ့မှာကက်ကြံနေတယ်တဲ့ပြင်းချက်တဲ့ခါရရေထဲတဲ့ခါရအဲ့တဲ့ကိုတက်ထိပေါ်မှာအဲ့ဒီပကံတွေကရတာတွေပါကောင်းအောင်လုပ်ရတော့မှာကြီးစီးပြထဲပါဆိုကျွန်တော်ချင်းအဲ့လိုထည့်ရအောင်နော်ကျွန်တော်ရရကြည်ပြီးငါရခဏနေချက်တော့ပေါ့နော်ဒီကစုံရလူလာနဲ့ငါချက်တာနဲ့ဆိုကွတိတော့တော့ကြာတယ်ပေါ့နော်ကျွန်တော်အုပ်ပြီဆုံးမျိုးနေပြီချင်းချက်တာရန်ပေါ့ကျွန်တော်ကျန်ချက်တို့ချိန်ပြီးပါလေငါးလေးရပြီပေါ့လေငါးလေးနဲ့အိုးစားတော့ဆိုလို့တော့တွေးနေရကျွန်တော်ပြောလို့ကျွန်တော်ကအိုးတွေပကံကြီးကြီးထက်တယ်ပါလေအဲ့တော့ကျွန်တော်ခုနငားနေတာတဲ့အိုးရဲ့ရေကိုကျွန်တော်ကျင်းထားလိုက်တော့ထည့်လိုက်ပါမယ်ရေအမြုပ်လေးမထည့်သေးဘူးပေါ့နော်ကျွန်တော်အခုကကြီးဒီလောက်လေးပဲရေထည့်ပါဦးမယ်ခဏလောက်ဒီပါကျွန်တော်ရေအမြုပ်ထည့်မယ်ပေါ့နော်နွားဝါပြီးနွားဝါပြီးတော့ကျွန်တော်ရေးအနေထားပါတော့အရာလူကြီးစားလို့တော့မရေးအနေထားဆိုတော့ဒီလောက်ပါခင်ဗျာဒါတော့ဒီမလောက်ချင်ပါဘူးခင်ဗျာအရာလူကြီးရေးအနေထားရေးရအလောက်ထည့်ရပါတယ်ရေးရအလောက်ထည့်ရပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ပွက်ပွားစူပြီးပွက်လာတဲ့ခါရရင်အရာသားလေးညီးကြည့်ပြီးတော့အပေါ်အငံကိုစိတ်ကြိုက်တိုင်းတော့လိုက်ထည့်လို့ရပါတယ်ဆက်ပါရောဆက်ဆက်ကလေးတွေဝေဝန်ကျထည့်ရတယ်ငါကျော်အင်းရတယ်ဒီကဒီလိုဝေဝန်ကျဝေဝန်ကျလူကြီးတော့အေး၅ကျော်လေးနဲ့ဘာညာကလေးတွေထည့်ပြလိုက်ပါထည့်ပြလို့ထည့်ပါဘာဖြစ်လဲဦးဝန်းဆန်ဦးဦးဝန်းဆန်ဒါခေါင်းစားကြည့်လားယောဟုတ်ပါပြီ။ကြည်ရုံဇုံတော့ဝမ်းဆဲပါလေ။ငါကတော့ကောင်းကြည့်တယ်ပြည့်တော့လာဆောင်တာ။ဟုတ်ပါဘူး။ဆက်ပါ။ဘယ်ဘယ်ကြီးချက်ဖို့ကောင်းလေ။မရဘူး။ငွေသီးကြောင်နေထည့်ပြီးပါလို့ပြောတာ။ဘာမှကြားလိုက်။ကိုရောက်လူကြည့်ကြောင်ဆောင်မှာ။အဲ့ပါလေဘလူးဘီဆက်လို့နော်။ချင်းစမ်းမလား။အရင်မချင်းဘူး။ရောနည်းနည်းတော့ကြည့်မချင်းဘူး။ဆန်းရေးစားကြည့်။တော့ခွေးစွန်းလာလေ။ညီကြီးမကောင်းနော်မကောင်းနော်မထည့်တော့မလားဟုတ်လေရေတော့ဆောင်းမယ်အဲ့လိုပြောရေတော့ဆောင်းမယ်ဟာဟာတော့ဟုတ်ဟာပဲဆောင်းမောဟိုပါသေးပါဖက်ဖက်တယ်နော်ဖက်ဆိုပါဖက်ဟုတ်အများကြီးမထည့်နဲ့တော့အကြောင်းပြောမရောတော့ရင်းမကြောင်ပါဘူးလို့အမိသေးလားအမိသေးလားဟောရင်းတော့တော့ကက်ကတိကိုဘွေဝါချစ်တို့ဘိုးကြီးမမိလောက်မှာခါစီလုံးလိုက်ကျွန်တော်တို့ဘုံပေါက်လေးနေရဘာကြော်စားရလဲတိတာဟာတော့အမိသူငားကြော်ငားကြော်ဘာငားဟဲ့ဘာငားလဲတော့မသိဘူးငားရောငားကြော်ဘာငားလဲတော့မသိကဲရဲရဲဒါမီးတိုင်းကွာဟောရမလားเออพอมีอ่ะเหรอเออเอาดิงานน่ะไม่มีเกิดกันเนี่ยไม่ได้อะไรเลยว่าปากูนี่ก็ต้องเลยอ่ะไอ้กระโดดอยู่ตัวกันกูไม่ซ่าบ่าวเผ่ด้าบ่าดิกูเนี่ยเผ่จ้ะเผ่จ้ะကိုရဲကိုရဲချင်းကြီးလေးတော့ပေးထားတယ်နော်အိမ်မဘူးနဲ့ဒီဘက်တည်းလို့အိမ်မဘူးနဲ့နော်ပေးထားတယ်
ไอ้กูไม่ใช่กันหรอกอืมอืมอ๋อจะพูดว่าเดี๋ยวดับเลยอ่ะแล้วไม่ได้อยากใจหรอกอืมบ่อย่างอ่ะจนจะมาเลยจะตะลงจนว่าจะตะลงจนพูดเนี่ยแม่ๆๆนี่เนาะเนาะจะตะลงจนเนี่ยไอ้งาน้อสุมาอ่าน้อสุมาอย่ามาเลยชื่อแต่ไปดูไล่มากูเนี่ยอย่าย่องนี่แล้วกูนี่เดี๋ยวจะรออยู่อย่าไม่ย่องไหนดอก